ဒါ classic ကလေးတဲ့ခါမှာဘလို့ထိုင်မယ်ဘလို့လက်အနေထားတွေဘလို့ရှိသင့်တယ်ဆိုတော့အကြမ်းမြင်ရေပူရဖြစ်ပြောတာပါဘာလို့ရေပူရဖြစ်ပြောတာလို့ပြောရတယ်လဲဆိုတော့ဒုတိယနှစ်တယောက်မှာမတူညီတဲ့ body physics ပေါ့နော်လက်အတူရှိခန္ဓာကိုယ်ချိုးစားအရအနေမြင်စတာမတူညီတဲ့အချက်တွေရှိတော့ဟိုဒီလိုပုံစံတယောက်ကဒီလိုပုံစံထိုင်တာဆင်ပြေမယ်နောက်တယောက်ကဆင်ပြေမှပြည်တာပါအဲ့တော့ဟိုရေဝင်ကျွန်တော်ကတော့ရေဝင်ကဟိုနေထားမျိုးသင်ကြားပြမှာဖြစ်ပါတယ်ပြီးတော့မှကျွန်တော်တို့ဟိုတကယ်တီးတဲ့ခါကျတော့ပါလား adjust ပုံစံ position နေထားလက်အနေထားတွေကိုဟိုနည်းနည်းထိန်းကြည့်ပြီးတော့ adjust လုပ်ပြီးတော့မှဟိုဆက်ပြီးတော့ကျွန်တော်တို့ဟိုသင်ကြားတော့ဟောပါအဲ့တော့ခြေခံအဖြစ်ကျွန်တော်တို့ classic guitar တိဆုံးမှာဆိုရင်လိုတာတော့လိုရတာလေဒီခေါက်တလုံးချဲပေါ့နော်မတိမ်မြင့်ဒီလက်တင်ကောင်မရှိတဲ့ချဲခေါက်တလုံးနောက်ပြီးတော့ခြေတော့တင်ဖို့အတွက်ခြေတင်ကုန်ပေါ့ဒါကတော့ full stool လို့ခေါ်တာပေါ့ဒါပေမဲ့ဒီ full stool ကတော့ဟိုနှိမ့်မြင့်လုံးလိုက်ရစားလိုက်ပါတယ်တကယ်လို့အဲ့လိုမျိုး full stool ဝယ်ဖို့ခက်တယ်ဆိုရင်မရှိရှာဖို့ခက်တယ်ဆိုရင်ကျွန်တော်ဒီခုနဲ့အစီအပြင်မဲ့အနှိမ့်မြင့်ရှိတဲ့ခွေးခြေကုန်ဖြစ်ဖြစ်တခြားဘာဖြစ်ပေါ့ခြေတင်ခြေတော့တင်လို့ရမယ့်အရာတစ်ခုဟုတ်ပါတယ်ဒီခုံရဲ့အနေထားကလည်းကျွန်တော်ခုံရဲ့အနေထားကလည်းတပီးခွဲအမြင့်တော့အဲ့လောက်ဆိုရင်တော့ကျွန်တော်တော်တော်ဆင်ပြေတယ်တော့တော်တော်များတော်လည်းဆင်ပြေပါတယ်မိရတပီးခွဲတော့ဖူစူကလည်းဖူစူကတော့တရားတော်ရဲ့အနေမြင့်မတူညီတဲ့အတွက်ဒီဟိုခူစူဘလောက်နေမြင့်ထားမလို့ပြောလို့မရပါဘူးအဲ့တော့ဂီတာမတီးခင်မှာဆိုတော့ကျွန်တော်ဒီလူခွဲအနေထားပါတော့လူခွဲအနေထားကခုံမှာထိုင်လိုက်မယ်ဆိုရင်ဒီခါကိုမမထိုင်ထိုင်အောင်နော်ခါကိုမမထိုင်မယ်ပြီးတော့ခုံရဲ့ဟိုအခုအနောက်ဖက်ကြီးကိုလူထိုင်နေဟုတ်မလဲခုံရဲ့အရှိပဲလားလေးကိုထွက်ထိုင်နေပေါ့ထွက်ထိုင်နေထိုင်ပြီးတော့ခါတက်တက်ထားမယ်ပခုံးကိုတက်နေပါပခုံးကိုတက်နေပြီးတော့တို့ဒီဘဲဘဲခြေတော့ကိုခုနကကျွန်တော်ပြောတဲ့ full stool ပေါ်မှာတင်ပြီးတော့ဟိုကိုမိမိနဲ့တင်းတော့မယ်တက်တော့တက်တာရှိမှနေထားလေးပေါ့တင်ထားပါမယ်ပြီးတော့မှခြေတော့ခြေတော့ဒီအခွက်လေးပေါ့အဲ့ချန်လေးပေါ်မှာไอ้ฉายนี้เนี่ยจริงดูกองเราจะดิเบเบปอมๆตีนได้ป่ะมั้ยตีนได้ป่ะมั้ยเออแล้วกีตาร์ในท่าก็ดิเน็กแกดิกีชี้ในญาณในท่านะเราจะดิคองเนี่ยตะดันเนี่ยเราชื่อออกป่ะแล้วตะชู่ก็เนยล่องเนี่ยตะดันเนี่ยชื่อเลยเราก็โหกูดูๆเนเน่มิ่นเลยๆกูเนี่ยกีตาร์ปูไปแล้วนี้สิเลยดูคันซ่าก็เนเน่ดูปูมิ่นน่ะเลยตัวโดจักป่ะต่อไปแล้วปูมิ่นเนี่ยด้วยบาผิดเลยสรุปดิกูเนี่ยဒီဘဲဘက်လက်အနေထားရတယ်ပို့ပြီးတော့ဟိုဂရုလက်လက်နဲ့ဟိုဒီလိုကော့ဒီကားတဲ့ဟာတွေကော့ကားတဲ့ဟာတွေပါခိုင်းရတာဆင်းပြေပါတယ်လက်ပို့စရာလေဒါပေမဲ့တယောက်တယောက်မတူတော့တချို့ကလည်းဒီလိုမျိုးမြင်တာကြိုက်တယ်တချို့ကလည်းနေကတေးကြတာတခုကတော့ကျွန်တော်ဒီဘဲဘက်ခြေတော့ကတော့အမြင်ထားပါတယ်အဲ့လိုမြင်ထားမှဒီကျွန်တော်တို့ဒီလက်ကောက်ဝိကံနဲ့တွားတယ်လက်စစ်ကတဖြောင်နဲ့တွားနိုင်တာတကယ်လို့ကဒီကောင်အောက်ကျနေမှာဆိုရင်အာကျွန်တော်ဒီလက်ကောက်ဝက်ကဒီလိုကောက်တော့နော်အဲ့လိုကောက်နေတာကကြာလာတဲ့ခါမှာဒီမှာကျွန်တော်တို့ဒီနာလာတာတို့ injury ရတာတို့ဖြစ်နိုင်ပါတယ်အဲ့တော့ကျွန်တော်လက်ကောက်ဒီလိုဒီကတာကိုအမြင်မှာထားမယ်အဲ့တော့ဒီ center ပေါ့ဒီနေရာကကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့အလေဒီရှင်မရဲ့အလေဒါမှမဟုတ်ရင်ညာဘက်ဒီနေနေကျွန်တော်ရောက်ရတယ်လို့ဘယ်ဘက်ကိုတော့မရောက်တဲ့ဘယ်ဘက်ကတော့ဂီတာနဲ့ကိုယ်နဲ့ဝေးသွားလို့ခံစားရပါတယ်ဝေးသွားအောင်အဲ့တော့ဆိုရင်ဒီလက်ကလည်းကောက်သွားအောင်ဖြစ်တော့ပေါ့အဲ့တော့ကျွန်တော်တက်တန်တယ်ဗျာဂီတာနဲ့ကိုယ်နဲ့နီးနီးပါနေမယ်အနည်းဆုံးဒီဟာကစင်တာရှိရစင်တာမှာရှိရအဲ့တော့ဒီလိုထောင်ထားတဲ့အချိန်မှာဒီကောင်ကကိုယ်နဲ့ဒီရင်မကစင်တာတော့ဒီဟာဒီဂီတာရဲ့ဒီအစုံပေါ့ဒီအစုံလေးကကိုရှင်မရဲ့အလေဒါဟုတ်ညနည်းနည်းညာဘက်ကနေလည်းရအောင်ဒီလိုရဒီဘက်ဘက်တော့မရောက်သင့်ပါဘူးဆက်နောက်ပြီးတော့ဒီဘက်ညာဘက်ခြေတော့နေထားရတယ်ညာဘက်ခြေတော့ကလည်းဂီတာဒီအောက်ဘက်ကနေပြီးတော့ထောက်ပြီးထိထားတာပေါ့နော်ဘယ်ဘက်ခြေတော့မှလည်းထိထားတာအဲ့တော့ဂီတာမှာထိတဲ့နေရာလူနဲ့ထိတဲ့နေရာ၃ရက်ရှိရပါဘူးရှင်မတ်ကဒီဘက်ဘက်ပေါင်းတယ်ဒီညာဘက်ပေါင်းအဲ့လိုထိအောင်အဲ့မှာကျွန်တော်ဂီတာပေါ့ကျွန်တော်ဒီကံကကြောင့်ဂီတာကဘခုံကတိတ်နေရှိမယ်ဘခုံကတိတ်နေရှိမယ်လက်ကိုဖြောင်းလိုက်ပါတော့ဖြောင်းလိုက်ဖြောင်းတော့ဒီ
ဒီဒီလက်ကောက်ဝင်းနဲ့ဒီလက်ကပြော့ဖြော့ထားဟိုကိုပြော့ပြန်ပြောင်းလိုက်ဟိုအိတ်နေသလိုမျိုးပေါ့ရှိရမယ်နောက်ပြီးတော့ဟိုစကောင်းပေါ့ခေါင်းကဒီငုံနေတာမျိုးလုံမနေတာမျိုးမဖြစ်ရပါနဲ့ခေါင်းကလည်းဒီ straight ပေါ့တည့်တဲ့အဖြစ်ရမှာနော်အဲ့ဒီပခုံးနဲ့ပခုံးတစ်ဖြောင်းနဲ့ပြီးရင်ဒီလက်ကိုဒီလိုဘေးကိုတည့်တယ်ပေါ့ပခုံးနဲ့တစ်ဖြောင်းတည့်တယ်ထုတ်လိုက်လက်လက်ဒီလက်ဒီညာဘက်ဒီလက်တွေဖြောင်းထားမယ်အာ sorry ဒီလက်တွေဖြောင်းထားမှာနော်ဖြောင်းထားမယ်ဖြောင်းထားပြီးရှေ့ကိုတည့်တယ်ထုတ်လိုက်ရှေ့ကိုတည့်တယ်ထုတ်လိုက်မယ်ထုတ်ပြီးရင်ကျွန်တော်ဒီတထောင်စစ်ကနေတထောင်စစ်ကိုအိုက်တာမှာပဲထားပြီးတော့ဒီရှေ့တည့်တယ်မှာဒီဒီတိုင်းထားပြီးတော့တထောင်စစ်ကနေဒီကိုပြီးတော့ဂီတာဟိုဂီတာကျိုးပေါ်ကိုတင်လိုက်လက်ညှိုးက3ညှိုးပေါ်လက်ကလေးက2ညှိုးပေါ်လက်ကြက်2ညှိုးပေါ်အချမ်းမျိုးလက်မက6ညှိုးပေါ်တင်လိုက်မယ်ဒီတော့ဒီအချိန်မှာကျွန်တော်လက်ကတစ်ဖြောင်းနဲ့ဒီတလောင်းစစ်ကဒီတောင်မှရှိတယ်ပြီးတော့မှဒီလိုကျွန်တော်အသားလေးချလိုက်ဒီဂီတာဒီဟိုဆက်ကိုကျွန်တော်ဒီလက်ဖြတ်အောင်လက်ဖြောင်းတင်လိုက်တင်ရင်ဟုတ်တင်လိုက်တော့အဲ့တော့ဒီလက်ကောက်ဝက်ကနေထားရတယ်ဂီတာရဲ့ဒီမျက်နှာပြင်နဲ့ဒီမျက်နှာပြင်နဲ့ပေါ့ဂီတာရဲ့ဒီပေါ်ပြင်းနေပြင်နဲ့နည်းနည်းလေးတော်တော်လေးကွာနေတဲ့နေထားမျိုးရှိတာပေါ့နော်အဲ့တော့အရင်ကန်နေတယ်အရင်ကန်နေလို့လုံးရပါတော့နောက်ပြီးတော့ဒီလက်ကောက်ဝက်ကနေထားကကျွန်တော်ဟိုဒီလိုမျိုးဒါတိုင်းမျိုးဆိုရင်တော့ကျွန်တော်ဟိုလက်လက်မှုမျိုးမရတော့ဘာချုပ်ထားတာဖြစ်သွားတော့နော်အဲ့တော့ညာဘက်လက်ကိုဒီလက်ဒီလက်ကောက်ဝက်အစစ်ကိုတဲ့ရေနည်းနည်းလေးရောင်ရောင်လေးပေါ့ကုန်းကုန်းနည်းနည်းခုံးခုံးလေးပေါ့လိုလေးဖြစ်ပါတယ်ဘာလို့ဒါမဲ့အဲ့ဒါကလည်းတယောက်တယောက်ကမတူပေါ့တချို့ကျတော့လက်ချောင်းရှည်တော့အရန်ခုံးရတယ်တချို့ကလက်ချောင်းတူတော့သိခုံးရမလို့နာအဲ့ဒီနေချာလေးကိုကျွန်တော်ငါတို့မျိုးတင်လိုက်တယ်နောက်ဆိုရင်ကျွန်တော်ဒီညာဘက်လက်နေထိုင်ရပေါ့ညာဘက်နေထိုင်ရပြီးတော့ဒီညာဘက်နေထိုင်ရကျွန်တော်ဘယ်ဘက်လက်ပေါ့နော်ဘယ်ဘက်လက်ကတော့ဘယ်ဘက်လက်ကဒီကိတာကိုကနေခါမှာအာဒီနောက်ဖက်ပေါ့ကိတာနောက်ဖက်ပေါ့ကျွန်တော်လက်မောက်အာလက်မောက်ထိအောင်လို့ထိတော့အရင်ကတ်ဆရာမလို့မလို့ပေါ့ထိအောင်လို့ထိပြန်ပြီးရင်ကိတာကိုကနေခါမှာကျွန်တော်ဒီလက်ကဒီလက်ချောင်းနေနဲ့စုပ်ပြီးတော့တခုခုကျွန်တော်ဒီဖြစ်ကန်လို့ပြောနော်ကျွန်တော်တရားဆိုရင်ဒီလိုမျိုးပေါ့အဲ့တော့လက်မနဲ့ဒီလက်ကလေးနဲ့တထန်းလေးတော့ရှိတာပေါ့ဒီဘယ်လိုလုပ်ရှိမှုဆိုရင်တထန်းတော့ရှိတာပေါ့နော်အဲ့တော့ဒီလိုရောဒီလိုခိုင်တော့အဲ့တော့ဂီတာနဲ့ဒီဘယ်ဘက်လက်ကထိရမယ့်အရာဟာလေကိုယ့်ရဲ့ဒီလက်ထိတ်လေးနေတယ်ပဲဒီလက်ထိတ်လေးတွေပေါ့ထိတ်လေးတွေမထိမယ်ဟိုဒီလိုမျိုးပေါ့ဒီလိုမျိုးအပြားလိုက်ကြီးတာမျိုးတွေတာမျိုးတွေမဟုတ်ဒီတက်လေးလက်ထိတ်လေးနေမယ်ကိုယ်မယ်ကျွန်တော်တို့အဲ့တော့ဖိလက်ရှင်ဒီလိုလေးလက်ထည့်နေတော့ထည့်ရောနော်အဲ့လက်မကဂီတာရဲ့နောက်ဖက်နောက်ပါရှိတယ်အဲ့တော့တချို့ကလည်းအပေါ်ဘက်ရှိတယ်ဆိုတော့အောက်ပါရှိတယ်လက်ချောင်းရှိတဲ့လူတွေကလည်းအပေါ်ဘက်မှာအာရှိတော့ပဲလက်ချောင်းတူတဲ့လူတွေကလည်းအပေါ်အောက်ဘက်ရောက်တော့ဒါတော့တယောက်တယောက် body physics ကမတူတော့ဟိုတယောက်တယောက် body physics ကမတူတော့အဲ့ဒါကိုလည်းဟိုတီးနေမှာ adjust လုပ်ရတာပေါ့အဲ့တော့ဆိုတော့ဒါကျွန်တော်ဂီတာကန်မှုပေါ့နော်ဂီတာကိုကဲနောက်တော့ခေတ္တကိုင်းတဲ့ခါမှာဒီလက်ကောက်ပဲပေါ့ဒီလက်ကောက်ဝက်ကဒီလိုမျိုးကိုင်းနေတာမျိုးဒီလိုမျိုးအရင်ကိုင်းနေတာမျိုးမဖြစ်သင့်ပါဘူးဒါပေမဲ့အရင်မကိုင်းပါဆိုရင်ဒီလက်ကိုတစ်ဖြောင်းနဲ့ရဖို့တစ်ဖြောင်းနဲ့မဟုတ်တစ်ဖြောင်းနဲ့နီးနီးပေါ့တစ်ဖြောင်းနဲ့နီးနီးရဖို့ကျွန်တော်ဒီခန္ဓာကိုယ် adjust လုပ်ပြီးတော့ဒီလက်ကောက်ထုတ်တက်ကောက်ဒီတစ်ဆောင်စစ်လက်မောင်းထုတ်ပေးတာအဲ့လိုမျိုးလေးနည်းနည်းပြင်ပြရပါတယ်အဓိကတော့ဒီလက်ကောက်ဝက်ဒါမျိုးကြီးကောက်နေတာမျိုးလေးမဖြစ်သင့်ပါအဲ့ဒါဆိုရင်ကျွန်တော်ဒီချင်းနေများကြာကြာတိကျကြာမှာဒီလက်ကဝတီနာမှာနာလာတာမျိုးတွေဖြစ်နေပါလားအဓိကအဲ့တော့ကျွန်တော်ခြုံပြောရင်ဘယ်ခြေလောက်ကိုမြင်လာမယ်ဘယ်ပေါင်းမှာဂီတာတင်မယ်ညာဘက်လက်ကိုအာဒီလိုလေးတင်မယ်လိုက်တင်တယ်ပေါ့တင်မယ်အဲ့လိုတင်တဲ့ခါမှာလည်းဟိုဒီလိုမျိုးအရင်ကြီးတင်းကြံနေပို့ပေါ့နော်ဒီကိုယ့်ရဲ့ခန္ဓာကိုယ်ကတက်တောင့်စွာရှိနေလို့လို့တာပေါ့ဟိုအရင်ကြီးတောင်းထားတာမျိုးတွေမရှိအောင်လုပ်နေရတာပေါ့အဲ့ဒါမှလည်းကျွန်တော်တို့ဒီ relax ဖြစ်ပြီးတော့ဟိုတောင်းတာရှိလို့ဒီကိုယ့်ရဲ့ music ကိုလည်းခံစားနိုင်တယ်နောက်ပြီးတော့
ဟိုကျွန်တော် classical ကြီးတဲ့ကြည်နေတဲ့လူပေါ့နော်ခုတီးတော့နားထောင်နေလူနားထောင်လို့ဘာတစ်ခါကျရင်ဘာမှမလုပ်ပြရခံမိကြတယ်ကိုယ့်ရဲ့ဟိုတင်းကျပ်မှုတွေကတစ်ဖက်ဒီကြည်နေတဲ့လူနားထောင်နေတဲ့လူစိတ်နှောက်ချက်ဖြစ်တာပေါ့